အားလုံးမင်္ဂလာပါ One Shot 7 Gaming ကနေပြန်လည်ကြိုဆိုလိုက်ပါရဗျဒီနေ့တော့ပရိသတ်တွေကအတော်လေးကူမှအမေးများတဲ့အကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါမယ်အဲ့ဒါကဘာလဲဆိုရင်တော့အဖွဲလိုက် Red Dinner မျိုးတွေ Squad Like Red Dead ဖို့အတွက်ဘာလေးတွေကိုလုပ်ရမလဲဆိုတဲ့အကြောင်းအရာတွေပါဒီတော့ဒီဗီဒီယိုလေးမှာအဲ့ဒီလိုမျိုး Squad Like Red Dead ခြင်းတဲ့သူတွေအတွက်အသုံးဝင်မဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးကြပါမယ်ကဲဒါဆိုရင်တော့ဗီဒီယိုလေးကိုစလိုက်ကြရအောင်ပါ Channel လေးကိုလည်း Subscribe လုပ်ဖို့မမေ့ပါနဲ့ဦးဗျနံပါတ်1Red Dead သူတွေအနေနဲ့တက်ညီလက်ညီ၅ယောက်ဖြစ်နေပါစေ။ပထမဦးဆုံးအနေနဲ့ပြောချင်တာက Squad Like Red Dead နဲ့ဆိုတာက Solo Red Dead နဲ့လုံးဝမတူပါဘူး။အဖွဲ့လိုက် Red Dead နဲ့နေရာမှာကတဦးချင်းရဲ့ Individual Skill တွေ၊သူတို့ရဲ့တယောက်ချင်းစွမ်းရည်တွေကောင်းနေုံနဲ့ဘာမှလုပ်လို့မရပါဘူး။အကုန်လုံးကတက်ညီလက်ညီနဲ့ကောင်းနေပြီးတော့ Teamwork ရှိမှသာလေဘွဲတစ်ဘွဲကိုအနိုင်ရှုံးဆုပ်ဖြတ်ပေးနိုင်မှာဖြစ်ပါတယ်။ Squad Like Red Dead မယ်ဆိုပြီးတွေ့ကြရလူ၅ယောက်ကိုစုထားတာမျိုးကလည်းပဲ Random Pool အတွက်လုံးဝအထောက်အကူမဖြစ်ပါဘူး။ဒီတော့ဆက်ပြီးတော့ run team လို့စိတ်ကူးထားလို့ရှိရင်ကိုနဲ့တက်ညီလက်ညီကစားနိုင်မဲ့သူမျိုးကိုရွေးချယ်ဖို့အကြံပေးကြပါရစေ။နံပါတ်2ကိုနဲ့အတူတူဆော့တဲ့အဖွဲ့မှာ captain တယောက်တော့ပါနေပါစေ။အဖွဲ့လိုက်ကြီးပဲဖြစ်ဖြစ် squad ခုမှာပဲဖြစ်ဖြစ်ဆရာကြီးလုပ်မဲ့လူလိုပါရစေ။ဒါကဘာကိုပြောတာလဲဆိုရင်တော့အားလုံးထက်ပူပြီးတော့တွေးနိုင်ခွန်နိုင်မဲ့လူမျိုးကို team ရဲ့ captain ဖြစ်ထားဖို့အတွက်ပြောတာပါ။ squad ကိုထောင်ထားတဲ့သူကပဲ team ရဲ့ captain ဖြစ်တာမျိုးမဟုတ်ပါဘူး။ game နဲ့ပတ်သက်ပြီးတော့run လဲမြင့်မယ် game ချောင်းကိုလည်းနှံ့နှံ့ဆက်ဆက်သိတဲ့သူမျိုးဆော့လာတာကြာလာပြီးဖြစ်တယ်ဆိုတဲ့သူမျိုးဒီလိုလူမျိုးကိုတင်းမြက် captain ဖြစ်ထားတယ်ပါတယ်နံပါတ်3 red team ရဲ့သူတွေချင်းချင်းကြားထဲမှာတယောက်နဲ့တယောက်တိထားဖို့လိုပါတယ် squad like red team ကြားမဲ့ player 5ယောက်အနေနဲ့အချင်းချင်းနေကြားထဲမှာဘယ်သူကတော့ဘယ်လို hero မျိုးကိုကင်တာပို့ပြီးတော့ကောင်းတယ်ဘယ်သူကတော့ဘယ်လို skill မျိုးရှိလဲဆိုတာကိုလည်းတိထားတယ်ပါတယ်လူတယောက်မှာ game နဲ့ပတ်သက်ပြီးတော့တကောင်ကတော့ကောင်းကောင်းကင်ကင်ရှိကြတာပါပဲဒါဆိုဆိုရင်တကောင်မကပါဘူးနှစ်ကောင်သုံးကောင်စသဖြင့်အပိုင်ကောင်တွေဆိုတာရှိတတ်ပါတယ်ဒီကောင်တွေကိုလည်းတည်ထားပါမယ်ကပ္ပတိန်ကောင်မှမဟုတ်ပါဘူးတသိန်းလုံးမှရှိတဲ့သူတွေအနေနဲ့ကိုယ့်ရဲ့တငယ်ချင်းကိုယ့်ရဲ့ရန်တင်မော်တင်ဘက်ကဘလို့ဟီးရိုးမျိုးကိုကြိုက်လဲဆိုတာကိုတည်ထားပါမယ်နံပါတ်၄အချင်းချင်းကြားထဲမှာဆက်သွယ်ပြောဆိုဖို့အတွက်လိုပါတယ်ဒါတော့များများကအဖွဲလိုက်ကြီးကစားပြီဆိုရင် voice chat တွေလည်းပိတ်ထားကြတယ်စကားလည်းဘာမှမပြောကြဘူးတယောက်နဲ့တယောက်စိတ်ထဲကနေတယ်လီပတီနီနဲ့ဆက်သွယ်နေကြတယ်လားပဲဘာမှမပြောမဆိုပဲဆော့ကြပါတယ်အဲ့ဒီလိုမျိုးအချင်းချင်းဆက်သွယ်မှုမရှိတာကလည်းပဲအဖွဲလိုက်ကြီးရန်တင်တော်မှာ remote စီတဲ့အားနေချက်ထဲကတစ်ခုဖြစ်ပါတယ်ဘလောက်ကြီးပဲတင်းမတ်ဖြစ်နေတဲ့၅ယောက်ဖြစ်နေပါစေအချင်းချင်းကြားထဲမှာဆက်သွယ်ပြောဆိုမှုကောင်းကောင်းမရှိဘူးဆိုလို့ရှိရင်ဘယ်အချိန်မှကန့်မယ်ဘယ်အချိန်မှပါလို့မယ်ဘယ်အချိန်မှညာလို့မယ်ဒါရီကိုပြောဆိုဆက်သွယ်လို့မရတော့တဲ့အတွက်ပလီယာ၅ယောက်ကြားထဲ communication မရှိတာကလုံးဝကိုမှအားနေချက်တစ်ခုပါဒါကြောင့်မလို့၅ယောက်ဆော့မယ်ဆိုရင်တခုခုကနေဆက်သွယ်ဖို့အတွက်လိုအပ်ပါတယ်။အဲဒီတော့ in-game PC ကိုသုံးတာပဲဖြစ်ဖြစ်တခြားသော platform တခုခုကိုသုံးတာပဲဖြစ်ဖြစ်သုံးကိုသုံးဖို့လိုအပ်တယ်လို့ပြောချင်ပါတယ်။ရှိကအချက်တွေအကုန်လုံးပြည့်စုံသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ hero ပစ်တဲ့နေရာ game ဆော့ဆော့မယ်နေရာကိုရောက်ပါပြီ။ squad ကိုဘလူးမတ် try မယ်လို့ warren ဝင်အောင်ဆော့မယ်လို့စသဖြင့်တခုခုဖြစ်အောင်ကစားမယ်လို့စိတ်ကူးထားတဲ့သူတွေအနေနဲ့ကိုယ်ကင်ကျင်တဲ့ကောင်ကိုဆော့ကျင်တဲ့ကောင်ကိုကင်ပြီးတော့ပဲ rank ကိုရောက်အောင်တင်မယ်လို့စိတ်ကူးထားလို့ရှိရင်တော့အစားရေက squad like ram တင်မှုအတွက်အကြံပေးချင်ပါတယ်။ဒါကတော်တော်များများတွေ့ရတဲ့ပြဿနာပါအဖွဲလိုက်ကစားပြီဆိုတော့ကအချင်းချင်းကြားထဲမှာဘာနားလဲမူးမမရှိဘဲနဲ့သူကလည်းပစ်ချင်တာပစ်တယ်ကိုကလည်းပစ်ချင်တာပစ်တယ်ပြီးတော့တစ်ဖက် enemy ဘာပစ်လဲလဲစိတ်ဝင်စားဘူးလှုပ်ချင်တာတွေလှုပ်ချပြီးတော့ရှုံးတဲ့ခါကျတော့မှသာဟိုဘက်ကိုလက်ညှိုးထိုးဒီဘက်ကိုလက်ညှိုးထိုးကြနဲ့အချင်းချင်းကြားထဲမှာမိပြတ်တာပဲဖတ်တင်ပါတယ်ဒါကြောင့်မလို့ကင်ချင်တာကင်ပြီးတော့ run တင်မယ်လို့စိတ်ကူးထားလို့ရှိရင်တော့ squad like ram ကစားတာကအကောင်းဆုံးပါဒီတော့အဓိကအကြောင်းအရာဖြစ်တဲ့ drop it တဲ့နေရာမှာကတော့ captain နဲ့တသင်းလုံးရဲ့အတွေးခေါ်အမျှော်မြင်နေတဲ့လူပါတယ်ပြီးတော့ red team ရဲ့သူတွေအနေနဲ့ matter ကိုနားလည်နေတဲ့လူတွေလည်းဖြစ်ဖို့လိုမယ်ဗျဒါတော့များများကတော့ update နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိကြတာဖြစ်ပြီးမသိသေးတဲ့သူတွေရှိလို့ရှိရင်လည်းကျွန်တော်ရဲ့ channel မှာခဏခဏဆိုသလို update နဲ့ပတ်သက်တဲ့အကြောင်းတွေတင်ပေးပါတယ်ဒါလေးကကြောင်းကြတဲ့ဖြတ်ဝင်တာပါအဲဒီတော့ matter ကိုမြင်နဲ့ like နေရမယ်ဆိုရင်၅ယောက်လုံးကဒီ matter မှာဘယ်လို hero မျိုးကကျန်နေဘလို့ hero မျိုးကတော့ပစ်လို့ကောင်းမယ်ဘလို့ hero မျိုးကတော့ဘန်းလို့ရမယ်ဒီလောက်လေးကိုတော့အခြေခံအနေနဲ့သိဖို့လိုပါတယ်ရှေ့ကပြောခဲ့တဲ့အချက်တွေကတယောက်နဲ့တယောက်အချင်းချင်းသိနေမယ်ဆိုရင်ဒီကောင်ကတော့ဘလို့ hero မျိုးနဲ့ကျန်တယ်ဒီကောင်ကတော့ဘလို့ကောင်မျိုးနဲ့ကြိုက်တယ်ဒါမျိုးတွေကိုသိနေတဲ့အတွက် hero ပစ်ဘန်းလုပ်တဲ့နေရာမှာလောကကမှဟန်ချက်ညီသွားစေမှာဖြစ်ပါတယ်အချင်းချင်းကြားထဲမှာ communication တစ်ခုခုရှိနေပါတယ်ဆိုတဲ့အချက်ကလည်းပဲ hero ပစ်ဘန်းမာတွေကကိုကင်ကျင်တဲ့ကောင်ကိုစော့မဲ့ကောင်နဲ့တပတ် enemy hero ကိုပြန်ပြီးကောင်တာထောက်ထားတဲ့ကောင်တွေဖော်မေကြကြထုတ်ထားတဲ့ hero pit တွေကိုရရှိစေပါလိမ့်မယ် hero pit မာတွေကကိုယ့်ရဲ့ယုံကြည်မှုအရှိဆုံး hero တွေကို team နဲ့ alive ဖတ်ဆုံး hero တွေကိုရထားပြီဆိုရင်တစ်ဖက် enemy နဲ့ရင်ဆိုင်တဲ့အခါမှာကိုကယုံကြည်မှုပိုရှိနေပါတယ်ဒီအတွက်ကြောင့်မလို့မသားနေဘူးဆိုရင်တော့မှအတင်းရအောင်ယုံပြီးတော့နိုင်သွားတာမျိုးကိုဖြစ်စေမှာပါနောက်ဆုံးပိတ်အနေနဲ့အရေးကြီးဆုံးအချက်ကတော့ team like run team တွေတွေအနေနဲ့တကူကောင်းမဆန်ပါနဲ့အသင်းအဖွဲ့နဲ့ကစားတဲ့အခါမှာတာတဲ့အခါလဲတာတယ်လို့နားတဲ့အခါလဲနားပါလိမ့်မယ်ဒီမွေရှိရှိနဲ့သာကစားမယ်ဆိုရင်ကိုကဟီးရိုးကောင်းကောင်းနေမရထားဘူးဆိုရင်တော့တဖက် enemy ကိုစိတ်တပိုင်းဆိုင်ရာအနိုင်ရရှိမှာဖြစ်တယ်လို့ game ကိုနိုင်မှုအတွက်လည်းအများကြီးအထောက်အကူဖြစ်ပါလိမ့်မယ်။
ဒီလောက်ဆိုရင်တော့ squad line run တင်ခြင်းတဲ့သူတွေအတွက်အများကြီးမဟုတ်တော့အနေငယ်လောက်တော့ထောက်ကူဖြစ်သွားမယ်လို့ထင်ပါတယ်ကျွန်တော်အနေနဲ့ဒီထက်ပိုပြီးတော့အသေးစိတ်ပြောချင်ပေမဲ့လည်းဗီဒီယိုကနိုင်ဝဲလောက်ကြာသွားပြန်ရင်ပရိသတ်ဂျီရိုကမကြိုက်မှမဟုတ်လို့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါစေ squad line run တင်တာနဲ့ပတ်သက်ပြီးဒီထက်ပိုပြီးအသေးစိတ်ကြာသိကျင်နေဆိုရင်တော့ကွန်မန့်မှာမန်းငယ်လို့ရပါတယ်နောက်ဆိုတဲ့သူများရင်များသလိုမျိုးကျွန်တော်ဆက်လုပ်ပေးပါမယ်ကဲနောက်ထပ်စီစဉ်နေမှာပြန်ပြီးတော့တွေ့ကြပါမယ် channel ကိုလည်း subscribe လုပ်ဖို့မမေ့ပါနဲ့ဗျအစောကြီးကြည့်ပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ